အားလုံးပဲမင်္ဂလာပါအခုတင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ကိုဆောင်နဲ့အိမ်ဆောင်နဲ့တွင်နဲ့ပတ်သက်ပြီးလူဝင်များတည်တည်နဲ့ဗဟုသုတရစေမယ့်အကြောင်းအရာတွေကိုပဲတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တို့ဟာကုသိုလ်ကောင်းမှုတစ်ခုပြုလုပ်တိုင်းမေတ္တာပို့အများပေးဝေကြပါတယ်အဒီထဲမှာကိုဆောင်နဲ့အိမ်ဆောင်နဲ့သာသနာဆောင်နဲ့စသဖြင့်နတ်တွေကိုအများပေးဝေကြပါတယ်တချို့ကကိုဆောင်နဲ့အိမ်ဆောင်နဲ့တွေတကယ်ရှိတယ်လို့ယုံကြည်ကြပေမဲ့ခုကဲလူငယ်တွေတော်တော်များများကတော့တိတ်ပြီးမယုံကြည်ကြင်ကြပါဘူးမိကုံးထုတ်စရာတွေဖြစ်လာကြပါတယ်ကိုဆောင်နဲ့အိမ်ဆောင်နဲ့တွေတကယ်ရှိသလားဆိုတော့ဟုတ်ကဲ့ကိုဆောင်နဲ့အိမ်ဆောင်နဲ့တွေတကယ်ရှိပါတယ်ကိုဆောင်နဲ့အိမ်ဆောင်နဲ့တွေတကယ်ရှိမရှိဆိုတဲ့မေးခွန်းကိုပါကျုပ်ဆရာတော်ကြီးကအခုလိုဖြေကြားခဲ့ပါတယ်ဒေဝဒါနဲ့ကိုမမြင်ရပေမဲ့ကိုရဲ့ပတ်ဝန်းကျင်မှာဆောင်းလျှောက်ပြီးနေတဲ့နတ်တွေရှိပါတယ်ကိုဆောင်နဲ့အိမ်ဆောင်နဲ့တောဆောင်နဲ့တောင်ဆောင်နဲ့စသဖြင့်ဆောင်းလျှောက်ပြီးနေတဲ့နတ်တွေမျိုးမျိုးရှိကြပါတယ်ဆောင်းဆိုတဲ့အတိပယ်ကတော့ဂျူတီချာထားလို့စောင့်နေရတာမျိုးမဟုတ်ပါဘူးကိုင်ကိုအမိပြုနေတဲ့နတ်တွေကိုအိမ်ဆောင်နဲ့လို့ခေါ်ပါတယ်ဆိုင်ရာတဲ့ပုဂ္ဂိုလ်တွေကကိုယ့်ရဲ့အိမ်ကိုစောင်းရမယ်လို့တာဝန်ပေးထားတာတော့မဟုတ်ပါဘူး။ကိုယ့်အိမ်ကိုစောင်းရတဲ့အိမ်ဆောင်နဲ့ဆိုတာကိုယ့်ရဲ့ခန္ဓာကိုယ်နဲ့ဆက်ဆက်ပြီးဖြစ်ပေါ်လာတဲ့တတဝါတွေပဲဖြစ်ပါတယ်။ယုံကြည်ကြကြစဉ်းစားကြည့်မယ်ဆိုရင်ဥပမာကိုကအိမ်လေးတစ်လုံးစောက်ထားတယ်ဆိုပါစို့။ကိုစောက်ထားတဲ့အိမ်မှာအိမ်မြောင်ပိုဟက်စားတဲ့အကောင်ပလောင်တွေဟာရောက်လာတတ်ကြပါတယ်။အဲ့ဒီသဘောပါပဲ။ကိုမမြင်ရတဲ့ကိုမမြင်နိုင်တဲ့ net တွေဆိုတာလဲကိုယ့်အိမ်နဲ့ဆက်ဆက်ပြီးသူတို့ရဲ့ပုံပိမှန်တွေဖြစ်တည်လာတာမျိုးပါ။အဲ့ဒါကိုပဲအိမ်ဆောင် net လို့ခေါ်ပါတယ်။တပင်ကိုအမိပြုပြီးပုံပိမှန်ဖြစ်လာတဲ့အခါယုတ်ကစုလို့ခေါ်ကြသလိုမြေကြီးပေါ်မှာပုံပိမှန်ပေါ်လာရင်ပုံကစုနဲ့လို့ခေါ်ပါတယ်ဒါတွေကကိုယ့်ရဲ့ပတ်ဝန်းကျင်ရဲ့အနည်းဆုံးမှမြင်တွေ့ဖို့ကြမှာဖြစ်ပါတယ်ကုသိုလ်ကောင်းမှုပြုလုပ်တိုင်းကိုယ့်ရဲ့နီးနားမှာရှိတဲ့မြင်အပ်မမြင်အပ်နှကောင်းနှမြတ်တွေချမ်းသာကြပါစေကျန်းမာကြပါစေစသဖြင့်မေတ္တာပို့အများပေးရသလိုကျွန်ုပ်တို့ရဲ့ပြုလုပ်တဲ့ကုသိုလ်ကောင်းမှုတွေကိုအများပေးဝေပါတယ်အများယူကြပါလို့စိတ်ထဲကစည်ရနာပါပါနဲ့အများဝေရင်သူတို့ကအများရတဲ့အခါအများဝေသူကိုယ်တိုင်ကလည်းဘုံတကူတွေတက်သွားတတ်ပါတယ်နတ်တွေဟာလူတွေလိုလောက်ကင်စားတော့ရတဲ့သူတွေမဟုတ်ပါဘူးကုသိုလ်ကောင်းမှုပြုလုပ်လို့အတာထုခေါ်လိုက်ရင်သူတို့ရဲ့ဘုံတကူစွမ်းအားတွေလည်းတိုးလာပါတယ်ကျွန်ုပ်တို့တာမန်လူတွေကြတော့အလောအကင်စီးပွားရေးကိုလောက်ကင်မှသာစီးပွားရေးတိုးတက်မှာဖြစ်ပါတယ်ဒီအတိုင်းတိုင်းဒီလူကတော့ဘာမှဖြစ်လာမှာမဟုတ်ပါဘူး net တွေမှာကြအဲ့ဒီလူမဟုတ်ပါဘူးကုသိုလ်ကောင်းမှုပြုလုပ်လို့အများဝေတာတို့ခေါ်လိုက်ရရင်ဘုံကုဆွမ်းအားတွေတိုးသွားတယ်လို့ net ဤချင်းတွေလည်းတိုးသွားပါတယ်ကိုရောင်ကိုဝါတွေတောက်ပပြီးပိုကောင်းတဲ့ပုံပိမှန်အဆောင်ရောင်တွေစားတောက်စရာတွေပိုပြည့်စုံလာပါတယ်အရှင်ဝါတွေကလည်းအားကောင်းလာပါတယ်ကိုကကုသိုလ်ကောင်းမှုတစ်ခုပြုလုပ်တိုင်းအမြဲတမ်းမေတ္တာပို့တဲ့အမြားပေးဝေတဲ့ဆိုရင်အမြားဝေတန်ကြရလို့သာဓုအမှုမောဒနာခေါ်ဆိုရတဲ့ net တွေဟာဘုံတကုအရှင်ဝါတွေတက်သွားပါတယ်ကိုမမြင်ရတဲ့ရာမို့မယုံဘူးလို့မပြောကြပါနဲ့ကျွန်ုပ်တို့ရဲ့မြတ်စွာဘုရားရှင်ကိုတော်နိုင်ကမိန်ထားတာရှိပါတယ်ယေမိပတိတိကပ္ပိတိဝါသံမန္တိတဇာတိယောစဉ်းစားဉာဏ်ရှိတဲ့ပုဂ္ဂိုလ်ဟာအရဲတစ်ခုခုမှနေတဲ့ဆိုရင်ကုသိုလ်ကောင်းမှုပြုလုပ်ပြီးအဲ့ဒီကုသိုလ်ကောင်းမှုရဲ့အဖို့ပါကကိုကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့ net တွေကိုအများပေးဝေပါတဲ့အများပေးဝေလိုက်လို့ရှိရင် net တွေကကိုယ့်ကိုစောင့်ရှောက်ပါလိမ့်မယ်လို့ဟောတော်မူခဲ့ပါတယ်နတ်တွေရဲ့အဆောင်လျှောက်ကိုခံရတဲ့ပုဂ္ဂိုလ်ဟာဘဝတစ်လျှောက်လုံးမှာကောင်းတာတွေကိုပဲတွေ့ရတတ်ပါတယ်တူတက်ဖို့အခွင့်အရေးတွေလည်းအများကြီးကြုံရတတ်ပါတယ်ဘာလို့လို့အဆင်ပြေလာပါတယ်အန်ဒီယကင်းနဲ့မိခင်ကသာသမီကိုဆောင်လျှောက်တယ်လို့နတ်တွေကလည်းကိုယ့်အပေါ်ကျင်နာတွေမေတ္တာတွေပို့ပြီးကိုယ့်ကိုဆောင်လျှောက်လာပါတယ်ဒါကြောင့်ကိုယ့်ပတ်ဝန်းကျင်မှာရှိတဲ့နတ်တွေကိုကုသိုလ်ကောင်းမှုပြုလုပ်တိုင်းအများပေးဝေရပါတယ်ဘယ်လိုများပေးဝေရလဲဆိုတော့သူတို့ကိုတီယိုတီတီပင့်ဖိတ်ပြီးပေးဝေရတယ်လို့ဆရာတော်ဘုရားကြီးကဟောတော်မူခဲ့ပါတယ်လူတွေဟာမြတ်စွာဘုရားရှင်ရဲ့ပရိပန်းတော်တွေကိုအမြဲတမ်းရွတ်ဖက်ပူဇော်ရင်လည်းနတ်တွေကဆောင်းလျှောက်ပါတယ်မြတ်စွာဘုရားရှင်ရဲ့ပရိပန်းတော်တွေကိုတရားတန်းရွတ်ဖက်ပူဇော်တာတဲ့တသက်လို့စားပြီးရွတ်ဖက်ပူဇော်တဲ့သူကိုပို့ပြီးဆောင်းလျှောက်ပါတယ်ဘာလို့လဲဆိုတော့နတ်တွေဟာအသားနှံကိုမကြိုက်လို့ပဲဖြစ်ပါတယ်သူတို့ကိုကိုနာမှာအမြဲတမ်းဆောင်းလျှောက်စီခြင်းနဲ့ဆိုရင်တော့တသက်လို့စားပြီးပရိပန်းတော်တွေကိုရွတ်ဖက်ပူဇော်ရမှာဖြစ်ပါတယ်ဒီလောက်ကိုမြင်းမြန်စွာစောက်တည်တဲ့ဆိုရင်တော့တာမန်နတ်တွေတဲ့အစင်မြင့်တဲ့နတ်တကြမင်းကဆောင်းလျှောက်ပေးပါတယ်နတ်တွေတကြမင်းတွေကတောင်ရှ िख ိုးရတဲ့အထီတောင်ပြလာနိုင်ပါတယ်တန်ယုံကနီးကဲကဟာထဝန္ဒနာတုံးမှာတကြမင်းကမိန်တော်မူခဲ့ပါတယ်ဒါကြောင့်ဒီလောက်ကိုလုံချောင်းဘဝကိုအကောင်းဆုံးနေထိုင်သင့်ပါတယ်
အိမ်ဆောင်နှက်တွေမဆောင်ချောက်ချင်တဲ့အိမ်နဲ့ပတ်သက်ပြီးမှတ်သားရမယ့်အချက်တွေကတော့အယုဒ္ဓနတ်တာစကားများနဲ့ဆူညံသောအိမ်၊ဘုရားသံတရားသံတိတ်ဆိတ်နေသောအိမ်အလူဒါနမပြုဘဲစိတ်ထားယုံညံ့သောအိမ်ဘုရားရှင်ချောက်ကဲ့နေသောအိမ်မနစောစောအိယာမထားဘဲနင်းမြင့်တီတီအိတ်ကအရာတဲ့လဲလျောင်းနေတတ်သောအိမ်ဒီလိုအိမ်တွေမှာကောင်းသောနတ်တွေမဆောင်ချောင်းကြပါဘူးသူတို့နှစ်သက်တဲ့ကုသိုလ်ကောင်းမှုတွေမရှိလို့ပဲဖြစ်ပါတယ်ဟုတ်ကဲ့ပါအခုတင်ဆက်ပေးလိုက်တာကတော့ကိုစောင်းနဲ့အိမ်ဆောင်နဲ့တွေနဲ့ပတ်သက်ပြီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။နောက်နေ့ဒီမှာလည်းဘုသူဒ္ဒရာပွဲအကြောင်းအရာတွေကိုတင်ဆက်ပေးအောင်ပါမို့ကျွန်တော်ရဲ့ channel လေးကို like and subscribe လေးလှုပ်ထားပေးဖို့တိုက်တွန်းလိုက်ပါရစေ။အားလုံးကိုကျေးဇူးတင်ပါတယ်ဗျာ။